အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာကျွန်တော် work out kini နဲ့ကျွန်တော်အားလုံးကိုမိတ်ဆက်ပေးမှာဖြစ်ပါတယ်အရင်ဆုံးမှာကျွန်တော်တို့ဂျင်းကျက်သမူလေးထောင်းပေးမယ်ပြီးသွားရင်ကျွန်တော်တို့ work out kini တို့အချုံခံရတာတွေဆက်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့စာ3စွန်းကျွန်တော်တို့ဟင်းကြုံမုံ3စွန်းကြက်သားမုံ3စွန်းတကြားဟူတော့4စွန်းခန့်အသုံးပြုရမှာဖြစ်ပါတယ်ကျွန်တော်တို့ပြီးသွားရင်ငရုတ်ကောင်းလေး2စွန်းကိုအသုံးပြုရမှာဖြစ်ပါတယ်ကျွန်တော်စီမှာ work out kini ခဏခဏလာတောင်းဆိုထားတဲ့သူတွေအတွက်ဒီနေ့ကျွန်တော်လုပ်ပြတာဖြစ်ပါတယ် work out kini ကတော့ကျွန်တော်တို့2မျိုး3မျိုးရှိပါတယ်ဒါကတော့ကျွန်တော်ကတော့အစိမ့်ကင်နီဖြစ်ပါတယ် workout kin ကကျွန်တော်တို့အကြက်ကင်နီလေးလည်းရှိပါသေးတယ်ကျွန်တော်တို့ workout kin တို့ရဲ့အချုံခံလေးကျွန်တော်တို့ငရုတ်ကောင်းနေအားလုံးရောသမမှွေပြီးဆက်ပြီးသွားပြီဆိုရင်ကျွန်တော်တို့ workout 3တက်တာမှာပါတဲ့အယိုးလေးကိုကျွန်တော်တို့တူလိုက်နေတဲ့သူအကျော်လေးနဲ့သူကျွန်တော်တို့အထာကြကြတည်တည်တက်တက်လေးကျွန်တော်တို့ workout 9 workout 3တက်တာမှာပါတဲ့ကျွန်တော်နန်ယိုးလေးတို့ကိုဖယ်ထုတ်ပေးရမှာဖြစ်ပါတယ်အခုခါမှာတော့ကျွန်တော်တို့အယိုးလေးဖယ်ထုတ်ပြီးသွားပြီဆိုကျွန်တော် workout 3တက်တာကိုကျွန်တော်တို့ line လေးဆွဲပေးရမှာဖြစ်ပါတယ်ကျွန်တော်တို့အချုံခံအရာသားတွေနှက်တဲ့အခါမှာကျွန်တော်တို့ဝတ်သုံးတသားမှာကျွန်တော်တို့အရာသားတွေဝင်သွားအောင်ကျွန်တော်တို့စားကောင်းအောင်ပေါ့နော်ကျွန်တော်အခုပြထားတဲ့ပုံစံလေးတိုင်းကျွန်တော် line လေးဆွဲမယ်ပြီးသွားတဲ့အခါမှာတော့ကျွန်တော်ဆော့ဆော့ကထောင်းထားတဲ့ဂျင်းကျက်သူဖြူအရေလေးတွေကိုကျွန်တော်ညှစ်ချမယ်ညှစ်ဂျင်းကျက်သူဖြူအရေလေးကိုကျွန်တော်ဝတ်အသားဘက်မှာရောအခောက်ဘက်မှာရောကျွန်တော်တို့သီချာနဲ့နှက်ပြီးတော့ကျွန်တော်တို့အနက်မှွေမှွေလေးနဲ့အရာသားချီလေးနဲ့စားကောင်းအောင်သီချာနဲ့နှက်ပြီးတော့ကျွန်တော်ဂျင်းကျက်သူဖြူအရေကျွန်တော်တို့နဲ့နှက်ပေးရမှာဖြစ်ပါတယ်ကျင်းကျန်တဲ့ပြူရေကိုတေချာကျွန်တော်တို့ဝက်သုံးတသားမှာကျွန်တော်တို့အနံ့မှုကင်တဲ့ကအနံ့မှုဝင်းနဲ့စားလို့ကောအောင်တေချာကျွန်တော်အခောက်ဘက်ကောကျွန်တော်အသားဘက်ကောတေချာနေနဲ့ပေးရမှာဖြစ်ပါတယ်အလူနေနဲ့ပေးမှလားကျွန်တော်တို့စားကောင်းပြီးတော့အနံ့မှုဝင်းလေးနဲ့ကျွန်တော်တို့စားကောင်းမှာဖြစ်ပါတယ်အဲကျွန်တော်တို့ဒါကတော့ကျွန်တော်တို့စီမွေးလေးပေါ့နော်ကျွန်တော်စီမွေးလေးကိုအသုံးပြုပြထားဖြစ်ပါတယ်စီမွေးလေးကတော့ကျွန်တော်တို့ပပလေးကျွန်တော်တို့ပေါက်ပေးရမှာပဲပြီးသွားရင်ကျွန်တော်ဝက်ခောက်ပေါ်မှာကျွန်တော်တို့ချာလကာရေပပလေးနေနဲ့ပေးရမှာဖြစ်ပါတယ်ကျွန်တော်ဝက်ခောက်ပေါ်မှာဖြစ်ပါတယ်ကျွန်တော်ကအသားမှမနေပါဘူးဝက်ခေါက်ပေါ်မှာချာလကာလေးပပလေးဖြူပြီးတော့ကျွန်တော်တို့ live ပတ်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ဒါကတော့ကျွန်တော်စောစောကကျွန်တော်ဆက်ထားတဲ့အချုံခံလေးကိုကျွန်တော်အခောက်ဘက်ကောကျွန်တော်တို့အသားဘက်ကောတေချာကျွန်တော်ဆွဲထားတဲ့ line လေးတွေမှာအရသာလေးဝင်သွားအောင်စားကောင်းအောင်တေချာစိတ်ရှိချင်နဲ့ကျွန်တော်တို့အနူးနှက်ပေးရမှာဖြစ်ပါတယ်ဝက်သားကိုကျွန်တော်တို့အရသာနူးနှက်ပေးရမှာပေါ့နော်စိတ်ရှိချင်လေးနဲ့ကိုစားတဲ့ခါမှာအရသာချီချီကျွန်တော်တို့စားလို့ကောင်းအောင်တေချာနည်းနှက်တာပေါ့နော်အဲကျွန်တော်တို့အရသာလေးနည်းနှက်ပြီးသွားပြီဆိုရင်အခုကတော့ကျွန်တော်တို့กินမှုအတွက်ကျွန်တော်တို့အစင်သစ်ကျွန်တော်ပြုတ်လုထားတဲ့ဒုတ်လေးတွေထိုးပြရမှာဖြစ်ပါတယ်ကျွန်တော်ဂျိတ်လေးချိတ်ပြီးกินတဲ့ခါမှာကျွန်တော်ဒုတ်လေးနဲ့ကျွန်တော်ခိုင်ခတ်အောင်ကျွန်တော်กินတဲ့ခါမှာပြုတ်ကြမသွားအောင်ကျွန်တော်ဟုတ်ပါဒီပဲဒုတ်ထိုးပြီးချုပ်တာဖြစ်ပါတယ်ကျွန်တော်ပြီးသွားရင်ကျွန်တော်တို့ဂျိတ်ချိတ်မယ်ဂျိတ်ချိတ်ပြီးကျွန်တော်အกินဖိုထဲမှာကျွန်တော်သွားกินရမှာဖြစ်ပါတယ်กินတဲ့အခါမှာလည်းကျွန်တော်တို့ဟိုဘက်ဒီပဲလှန်လှန်ပြီးတော့ကျွန်တော်တို့မိသွေးနှဲသွားရင်ကျွန်တော်ပြန်ထည့်မိသွေးကြည့်ကြည့်ပြီးတော့ကျွန်တော်กินပြရမှာဖြစ်ပါတယ်ကျွန်တော်တို့တစ်ဖက်ကိုကျွန်တော်တို့နာယီဝက်ခန့်ပေါ့နော်တစ်ဖက်နာယီဝက်ခန့်ကျွန်တော်กินပြီးသွားရင်နောက်တစ်ဖက်ကိုကျွန်တော်နာယီဝက်ခန့်ကျွန်တော်တို့အဲပြန်ပြီးတော့กินပြရမှာဖြစ်ပါတယ်မိကိုတော့အထုကိယူဆက်ပြီးတော့ကျွန်တော်တို့အဲကြည့်ကြည့်ပြီးတော့กินပြပါဒါဆိုရင်ကျွန်တော်တို့ပထမတစ်ဖက်နာယီဝက်ခန့်ကျွန်တော်กินပြီးသွားလို့ကျွန်တော်တို့ဂျိတ်ကိုအပေါ်အောက်ကျွန်တော်တို့ပြန်ချင်းပြီးတော့ကျွန်တော်အဲဒီနောက်တစ်ဖက်ကိုကျွန်တော်နိုင်ဝက်ပြန်ကင်းပေးရမှာဖြစ်ပါတယ်စုစုပေါင်းကြာမြင့်ကျရင်တော့ကျွန်တော်တို့တနားီတို့မို့တနားီနဲ့မိနစ်20တနားီခွဲလောက်ပေါ့နော်ကင်းပေးရမှာဖြစ်ပါတယ်အားလုံးပဲဒါဆိုရင်ကျွန်တော်ကင်းတဲ့ကဏ္ဍပြီးသွားပြီကျွန်တော်တို့ကင်းထားတာကိုကင်းထားတာကျွန်တော်ပွားမပွားကျွန်တော်တို့စီဘူးလောင်းကြည့်မယ်စီဘူးလောင်းတဲ့အခါမှာလည်းကျွန်တော်စီဘူးပူချစ်နေအောင်တဲပြီးတော့ဝက်အခောက်ပေါ်မှာဖြည်းဖြည်းချင်းလေးကျွန်တော်အခုပြထားတဲ့ပုံစံလေးလောင်းပေးရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ workout kin ပြီးပါပြီကိုလိုအပ်သလိုအသွင်ပြုနိုင်ပါသည်ကျွန်တော်တို့ workout kin ကြော workout kin 3 workout kin ခမင်ပေါင် workout kin ပဲငပီဆန်ကျွန်တော်ကိုလိုအပ်သလိုအသွင်ပြုလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ